အမေရိကန်ဒေါ်လာလျင်ငွေကျပ်9300ကျော်အထိစံချိန်တင်မြင့်တက်နေပြီးရွှေစိမ်းနှုန်းမှာလည်း65,500အထိဆေးထိုးတက်ပြည်ရင်းစီးပွားရေးစည်းကမ်းမှာအမေရိကန်ဒေါ်လာလင်ငွေကျပ်9300ကျော်ဒီစံချိန်တင်ထိုးတက်လျက်ရှိနေကြောင်းရန်ကုန်ခြေစိုက်စီးပွားရေးသမားများနဲ့လက်ကြီးနိုင်ငံခြားငွေလဲထိုင်များကပြောပါရယ်အကြမ်းစစ်ကောင်စီကဇူလိုင်လ26ရက်နေ့တနိုင်ငံလုံးရှိဝန်ထမ်းများနဲ့အငြိမ်းစားဝန်ထမ်းများကိုလာဆင်ထောက်ပံ့ကြေး3000ကိုလာမယ့်ဩဂတ်လ1ရက်နေ့မှစတင်ပြီးတိုးမြှင့်ပေးကြောင်းကြေညာခဲ့ကြောင်းအဆိုပါကြေညာချက်ကြောင့်ငွေကျေးဖောင်းပွားမှုတိုးတက်လာပြီးငွေဆက်ကိုအသင့်များရိုက်ထုတ်မဲ့အချိန်များကြောင့်ဒေါ်လာနဲ့ရွှေစိမ်းနှုန်းများနေ့စဉ်စတိုင်းစံချိန်တင်ထိုးတက်နေကြောင်းသိရှိရတာဖြစ်ပါတယ်။အရွက်ကဒေါ်လာ9300နဲ့9350ချားမှာဈေးရှိပါတယ်။ Face to face အဝယ်ဆိုရင်ဈေးပိုပါမယ်။ဒါပေမဲ့ပစ္စည်းမရှိဘူးငွေကြိုးပေးပစ္စည်းဆောင်ယူတာမျိုးလုပ်နိုင်တော့ရှာတယ်လို့ရန်ကုန်မှလက်ကြီးနိုင်ငံခြားငွေလဲထိုင်ကရှင်းပြခဲ့တာပါ။ဒါပြင်ရွှေစိမ်းနှုန်းမှာလည်းအခောက်ရှိတစ်ချက်သားလင်းငွေချက်65,500အထိဈေးနှုန်းထိုးတက်နေကြောင်းဈေးကွက်တွေမှာစုံစမ်းသိရှိရပါတယ်။ဒေါ်လာဈေးတက်တော့ရွှေဈေးလည်းလိုက်တက်နေတဲ့ဈေးကဆက်တက်အောင်မဲ့အခြေအနေဖြစ်တဲ့ရွှေကုန်တဲ့ချို့အစာသုံးလုံးနဲ့စားအဖတွေအိမ်လိုက်သွားပြီးတော့ခေါ်သားရတယ်လည်းရှိနေတယ်တော်တော်များကအလုံနာပြီးစောင့်ကြည့်နေတာပဲရှိတယ်ဈေးနှုန်းကတော့ထိမ်မရအောင်တက်ပြင်းတက်နေတာလို့ရန်ကုန်ရွှေကုန်တဲ့ချို့ကရှင်းလင်းပြောပြခဲ့တာဖြစ်ပါတယ်